ရှင်လက်ထုံနာကျင်နာတဲ့ဝေဒနာကဘလောက်ဆိုးဝါးသလဲဆိုတာကိုခံစားဖို့သူတိုင်းသိကြပါတယ် UK နိုင်ငံမှာဆိုရင်အသက်55နှစ်နဲ့အထက်အရွယ်လူ10ယောက်မှာတယောက်နေပါလားဟာထုံနာကျင်နာယောဂခံစားနေရတယ်လို့ဆိုပါတယ်အာယုံကျော်ထိခိုက်အားနည်းရာကနေဖြစ်လာတဲ့ရှင်လက်ထုံနာကျင်နာယာကနေတဆင့်နောက်ဆက်တွဲဆိုးကျိုးတွေကဘလောက်ထိကြီးမားနိုင်သလဲထုံနာကျင်နာဖြစ်နေသူတွေဘယ်လိုပြုမှုနေထိုင်သင့်တယ်လဲဆိုတော့ဆောင်းရံရှောင်းရံအချက်တွေကို UAE နိုင်ငံကအုံနောက်နဲ့အာယုံကျော်အထူးကုဆရာဝန်ကြီးဒေါက်တာမင်းထွတ်ကရှင်းပြပေးပါပါကျွန်မကသိတာနဲ့ပါဒီတော့ဒေါက်တာမင်းထွတ်ရှင်ပထမဆုံးအနေနဲ့ဒီလိုခြေလက်ထုံနာကျင်နာဖြစ်လာစေတဲ့အာယုံကြောထိခိုက်အားနည်းတဲ့ယောဂါကဘာကြောင့်ဖြစ်ရတာလဲဆိုတာကိုအရင်ရှင်းပြပေးပါလားအဓိကတော့ဟို diabetics ပေါ့နော်ဆီးရိုယောဂါရှိလို့ရှိရင်2500ခိုင်နှုန်းကနေ9000ခိုင်နှုန်းထိဒီထုံနာကျင်နာဖြစ်တတ်တယ်သူတို့ဆီးရိုယောဂါကအာယုံကြောကိုလည်းထိခိုက်စေတယ်အသွေးကြောတွေကိုလည်းထိခိုက်စေတယ်စသည်အဖြစ်ပေါ့လေနောက်တစ်ခုကကျတော့အရက်ပေါ့အရက်တော့လို့ရှိရင်လည်းအာယုံရောတွေထိခိုက်စေတယ်။နောက်တစ်ခုကကျတော့ဆေးဆေးဆိုတဲ့နေရာမှာဗမာဆေးရှိမယ်အင်္ဂလိပ်ဆေးရှိမယ်တိုင်းရင်းဆေးရှိမယ်တရုတ်ဆေးရှိမယ်အကြောက်ပြုတ်ပြုတ်ကြောင့်ဆေးတောက်ရတယ်။ဥပမာအားဖြင့်နှလုံးရောဆေးတောက်မယ်ငှက်ဖြားဆေးတောက်မယ်အဲ့ဒီဆေးတွေကလည်းအာယုံရောကိုထိခိုက်စေပါတယ်။နောက်တစ်ခုကကျတော့ဟိုတိုင်းရင်းဆေးယုံကြည်တဲ့သူတွေကတိုင်းရင်းဆေးကိုစွဲတောက်တယ်ဒါပေမဲ့အင်္ဂလိပ်ဆေးပဲဖြစ်ဖြစ်ဗမာဆေးပဲဖြစ်ဖြစ်တန်ဆေးလုံးမေးပါတချို့ဆေးပေါ်လာမဲ့ပါတဲ့ပစ္စည်းတွေကဒီအာယုံရောကိုထိခိုက်စေပါတယ်နောက်တစ်ခုကကျတော့လုပ်ငန်းဝင်ပေါ့လက်နဲ့ပတ်သက်တာဘက်ထရီလုတ်တဲ့လူတွေအဲတော့အာဆင်နစ်ဒါဗမာလေးထဲမှာပါလာတဲ့တချို့ကျွန်တော်ကြားဘူးလားအဲ့ဒါဆိုလို့ရှိရင်လည်းဒါတွေကြောင့်မလို့ထုံနာကျင်နာဖြစ်တတ်ပါတယ်နောက်တစ်ခုကကျတော့ဟိုခီမိုသီရပီပေါ့ကင်ဆာဖြစ်လို့ဒီခုနဆေးအပြင်းစားတောင်းရတယ်ဒါတွေကလည်းအာယုံရောကိုထိခိုက်စေတယ်နောက်ပမာပြီးမဲ့တော်တော်အဖြစ်များတာကတော့ nutritional causes အဟာရကိုပြည့်ပြည့်ဝဝမစားတာတချို့တလေကဟိုအစာရှောင်တဲ့ဒီစာရှောင်တဲ့ကိုယ်ယုံကြည်ခြင်းနဲ့အခုပေါ့အဲ့လိုအစာရှောင်တဲ့အခါမှာအာယုံကြောအတွက်လိုအပ်တဲ့ vitamins တွေအဟာရတွေ nutrition တွေချို့တယ်ပြီးတော့ထုံနာကျင်တာဖြစ်တတ်ပါတယ်အဲနောက်တစ်ခုကတော့ infection ပေါ့ဥပမာဖြစ် leprosy လို့ဟာမျိုးအခုတော့ရှားတော့ပါပြီ HIV လို့ဟာမျိုးဒါတွေကလည်းဖြစ်တတ်ပါတယ်ပိုလီယိုကလည်းအာယုံရောယောဂါတစ်မျိုးပဲဒါပေမဲ့ပိုလီယိုကတော့ထုံရင်းကျင်ခြင်းမရှိဘူးသူကတော့ကြွက်သားပဲပြော့ပြီးအာနဲသွားပေါ့ဒီလိုဟိုအာယုံကြောထိခိုက်အာနဲနေတာဆိုတော့မတိလို့မကုပဲနေတယ်ဆိုလို့ရှိရင်ဒီယောဂါနေပြီးတော့နောက်ဆက်တွဲဘယ်လောက်ထိဆိုးကျိုးတွေဖြစ်လာနိုင်ပါလဲဟုတ်ကဲ့တိချက်ကတော့ဟိုခံစားရတာပေါ့နော်ဟိုထုံနာကျင်နာဆိုတာယောဂါလက္ခဏာထုံရင်းကျင်ရင်းလည်းရှိတယ်နောက်ပြီးကျတော့နားတယ်ထုံတယ်ဆိုတော့ numbness လို့အင်္ဂလိပ်လိုခေါ်တာပေါ့ထိလို့ထိမှမသိဘူးပူလို့ပူမှမသိဘူးအေးလို့အေးမှမသိဘူးနောက်ကျင်တာကတော့ pain sensitive sensation စစ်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 ဖြစ်တယ်တချို့တလေကျတော့ဟိုဓာတ်လိုက်တယ်လို့ပဲ shock ရတယ်လို့ပဲအဲ့ဒါမျိုးနားတယ်နောက်ပူတယ်အင်္ဂလိပ်လိုဆိုတော့ burning sensation လို့ခေါ်တယ်ခြေရလက်ဖျားပူတယ်ညအိတ်တဲ့အခါမှာခြေထောက်ကိုစောင့်ပြင်ပဲထုတ်ထားတယ်ဘလောက်အေးအေးပူးနေလဲဆိုတော့ဒီယောဂလက္ခဏာတွေရှိပါတယ်အဲ့ဒီကျတော့ခုနကနာတာတွေပူတာတွေကိုတော့ကျွန်တော်တို့ဆေးပေးလို့ရပါတယ်တက်တာသွားတာပေါ့ဒါပေမဲ့ပြဿနာကထုံတာထုံလို့ရှိရင်ထုံတယ်ဆိုတော့သူကခံစားမှုကမထက်မြက်ဘူးအဲ့ဒီကျတော့ကိုယ်ခြေရောက်မယ်ဆူဆူးနေလို့ဆူဆူးနေမှမသိဘူးချီဆွဲငုတ်နေလို့ချီဆွဲငုတ်နေမှမသိဘူးနောက်ဟိုဆောင်းလာဆိုရင်ကျွန်တော်တို့ချီပွားတွေပါတွေ꿰တတ်တယ်အဲ့ချီပွားတွေ꿰ပြီးတော့ဒါရရမယ်အနာရမယ်ယဉ်လာမယ်ဆိုရင်လည်း तू ကကိုကိုကိုဘီယူမဆိုင်တဲ့ तू ဆိုလို့ရှင်မတိတတ်ဘူးအဲ့ကျတော့အဲ့ဒီနေရာကနေပြီးတော့ပိုးဝင်တယ်အထူးသဖြင့်စီးရိုရှိမဲ့ तू ဆေးရိတ်တောက်တဲ့ तू ဟို circulation from ဟိုသွေးလည်ပတ်ဖို့မကောင်းတဲ့ तू တွေဆိုရင်အဲ့ဒါတွေကြောင့်မလို့ချီမပုတ်တယ်ချီဖြားရတယ်ဒူးဖြားရတယ်အဲ့ဒီအထိဖြစ်နိုင်ပါတယ်နောက်တစ်ခုကကြတော့ထုံးလာပြီးကျင်းလာပြီးဆိုလဲကွာသူကတခါလေကြတော့ကိုယ်ခြေတော်ကကိုယ်ဗေနားရောက်နေမှမတိတတ်ဘူးအဲ့ကြတော့လမ်းသွားလို့ရှင်သူတို့ခလုတ်တိုက်တယ်ဟိုလူတွေအတွေ့အကြုံရှိမှာမှဖနှတ်စည်းလို့စီထားမှမသိဘူးဖြားအလိတ်ကလေးကိုအများကြီးခလုတ်တိုက်နေတာပဲဘာဖြစ်လို့ဆိုတော့ထုံးနေတော့ကြတော့အောက်မယ်လဲဘာဖြစ်စီးရှိလို့ရှင်မှမသိဘူး
Now, Kona Tonga Jinadi, Tong Yin, Jin Yin, and Macabu, Jata Anema, either a Chihuahua, Mamiang Nino, a trip set up, a mere color play, she may say, Mashang, Dong Dong, Luganga, or Kaloshiloshi, Shiroku, Chualu Yare, through a job, Lutapu. Now, Bijaro Kona, Tong Yin, the Tonga Jinan Macau, Ayunua, Kokanago, yet a say binding, yet a neat go to a Ona ko amiera to ati bini le. Ari tau na pia to le kame luria cho le rate. Lando na sa hanje mani ro. Hanje mani ro ai ja luria le ba le. Ai ja lo ati ji le tu sui pao ju me u ma pi. Ona da ya me tege ram pian sen da ji lo lo shi. So jo ga ko le enga da ya di ti. Ko le enga pia so ni ti. Na so bi ati ane shi di ti. Pia to anai ba le. လိုမျိုးပေါ့လေဒီဟိုခြေရက်လက်တွေထုံလာပြီနာလာပြီဆိုလို့ရှိရင်ဘယ်လိုဆေးတွေနဲ့ဟိုတက်တာအောင်လို့ခုနိုင်ပါလဲဒါကတော့ကျွန်တော်တို့ယောဂလက္ခဏာတွေကိုတက်တာတဲ့ဆေးတွေရှိပါတယ်ဒါပေမဲ့အမြင့်ပြအောင်ကုတာမဟုတ်ပါဘူးဥပမာဖြင့်စစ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 ်နဲ့နားတယ်ပြီးတော့ပူနေတယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဆေးတွေပေးပါတယ်အဲ့ဒီခါမဲ့တုံတံလောက်ကတော့ပါရာဆက်တမောလေးတောက်လို့ရပါတယ်သိပ်ဘာမှမဆိုးတဲ့အားမျိုးဆိုလို့ရှိရင်ဒါပေမဲ့ပြင်းထန်လာမယ်ဆိုလို့ရှိရင်ကတော့ကျွန်တော်တို့က depression နဲ့တုံးတဲ့ဆေးလိုဟာမျိုးတုံးပါတယ်ဥပမာဖြင့် Amy trip တိုင်းလေးဗမာပြည်မှာ trip တာဆိုပြီးရပါတယ်ဒီဆေးမျိုးတုံးလို့ရတယ်နောက် gamma pentin ဆိုတဲ့ဆေးမျိုးတုံးလို့ရတယ်နောက်ကြ deloxetine ဗမာပြည်မှာလည်းရပါတယ်အဲ့ဒီဆေးမျိုးတွေတုံးလို့ရပါတယ်နောက်တချို့လိင်ဆေးတွေရှိတယ်အဲ့ဒီလိင်ဆေးတွေကိုလည်းခြိဝါမယ်လိင်လို့ရပါတယ်လက်တော့လိင်လို့မရဘူးလိင်ဆေးတွေကပူတယ်ပူလို့ရှိရင်လူကမေ့ပြီးမျက်စိကိုရောင်ပြီးတော့ပုတ်ပြီးလို့ရှိရင်မျက်လုံးထဲဝင်သွားရင်အဲ့ဒါတွေကအခါရခက်တယ်ဘာဖြစ်လို့လဲဆိုတော့သူကငြိမ်သေးရထွက်လာတဲ့ကပ်ဆာဆင်ဆိုတဲ့ဆေးမျိုးမလို့ဒါမျိုးဆေးတွေကျွန်တော်တို့သုံးလို့ရပါတယ်ဒီအာယုံကျော်အားနည်းတဲ့ယောဂါကဟိုပျောက်ကင်းအောင်လို့ကုလို့ရပါလားအာယုံကျော်ပို့ပြီးတော့အားကောင်းလာအောင်ဆေးတွေတောက်ဖို့လိုပါလားတကယ်တော့ကျွန်တော်ဟိုအာယုံကျော်အားကောင်းတဲ့ဆေးရလို့တော့မရှိဘူးပေါ့သေးကြောင်ညာတွေကတော့ကြောင်ညာပါပေါ့ဒါပေမဲ့တခြားဘက်ကပြန်စဉ်းစားလို့ရှိရင်အာယုံကျော်ကအရက်ကြောင့်ထိခိုက်တယ်အရက်မတောက်နဲ့ပေါ့ဟိုဆေးပြေဝါပြေကျွန်တော်တောက်တာကိုကျွန်တော်ပြောတာမဟုတ်ဘူးအရက်ဆွဲတာမျိုးပြောတာနောက်နောက်တစ်ခါကျအဓိကဆေးကျော်ဆေးကျော်ရှိလို့ရှိရင်သိရမယ်ဆေးကျော်ဖြစ်နှုန်းကလည်းတော်တော်များတယ်နောက်ဆေးကျော်ရဲ့ပြဿနာကိုကိုကိုဖြစ်လို့ဖြစ်နေမှာမသိဘူးသူတို့ကမျက်စိကွယ်မှာတိမ်ကျန်းမှာနှလုံးရောဂါဖြစ်မှာကြောက်ကပ်ပြက်မှာအုံရောထိကဖြစ်မှာဆေးဝါးစိုးသွားပြီးတော့ကိုကိုကိုဆေးကျော်ဖြစ်မှာသိတာအဲ့ကြတော့အစာတောက်နေထိုင်ကျန်းမာရေးလိုက်စားဖို့ကတော့ဒါအဓိကဘယောကမှမဟုတ်နှလုံးရောဂါပဲဖြစ်ဖြစ်အုံရောဂါပဲဖြစ်ဖြစ်ဒါအဓိကကြပါလေနောက်တစ်ခုကကျတော့ကိုကဆေးဘာဆေးတွေတောက်နေလဲဒီဆေးတွေကငါ့ကိုအုံရောကိုထိခိုက်စေနေလားဆေးဝါးနဲ့ပြောဖို့ရလို့ပါလေနောက်တစ်ခုကကျတော့အာဟာရချုပ်တဲ့ကအထူးသဖြင့်ကျွန်တော်တော်တော်များများတွေ့ဦးတယ်ဗမာပြည်ကလူတွေအစာတအားရှောင်တယ်အထူးသဖြင့်ဟိုမီးဖွားပြီးကစားကိုဝင်ဆောင်နောက်သွေးဆုံးကန်ကန်ဤအမှန်ကတော့အဲ့အချိန်နေမှာဟော်မုန်း changes ဖြစ်တယ်ဟော်မုန်း changes ဖြစ်ရင်တခါလေအာယုံရောတွေကကစားတယ်ကစားတဲ့အခါမှာထုံတာလို့ချိန်တာလို့ဖြစ်လာတယ်အဲ့ဒီကျတော့သူတို့စိတ်ထဲမှာဒါအစာနဲ့ပတ်သက်လို့ဖြစ်တာလို့အယူဆမှားပြီးတော့ဟိုအစားရှောင်ဒီအစားရှောင်ဖြစ်တယ်အဲ့ဒီခါမဲ့ဒီယောဂါပို့ပြီးတော့ဆိုးရပါတယ်နောက်တစ်ခုကကြတော့ဟိုမွေးရပါဖြစ်တာတော့အသက်ကြီးလာလို့ဆပင်ကျွတ်တယ်လို့ပေါ့အသက်ကြီးလာလို့ရှိရင်ကျွန်တော်တို့အားလုံးဆပင်ပါသွားတာပဲယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ပါလာတယ်အဲ့ဒီကြတော့အာယုံကျော်ကဒီလက်ဖြားချီပြရမယ်ဖြစ်တဲ့အာယုံကျော်ဖိုင်ဘာလေးတွေအားလည်းတဖြည်းဖြည်းတော့ loss ဖြစ်တာပဲဒါကြောင့်မလို့ temper ဆန်တော့တဲ့ people's ကဒါကတော့ဖြစ်တာပဲအဲ့ဒီကြတော့နောက်တစ်ခုကအစာတောက်အောင်နေထိုင်လို့မယ် nutrition နဲ့ဈေးကြီးတဲ့ဟာလို့ပြောစရာမလိုဘူးအားစိအနေနဲ့တောက်ရမယ်လို့ကျွန်တော်ဆိုလိုချင်တာမဟုတ်ဘူးမြန်မြန်တတာအဟာရပြည့်စုံအောင်စားမယ်လေ့ကျင့်တာလုပ်မယ်ဆိုလို့ရှိရင်ဒါတို့တက်တာနိုင်ပါတယ်တချို့ထုံနာကျင်တာယောဂါကတော့ causes ရှိတယ်ပေါ့ဥပမာဖြင့်ဒီနေ့က pressure ကြောင့်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ခွဲကူပေးလို့ရတယ်ဆီးချိုကြောင့်ဖြစ်လို့ရှိရင်ဆီးချိုကောင်းကောင်းထိန်းပေးလို့ရတယ် nutrition ကြောင့်ဖြစ်လို့ရှိရင် nutrition ကို supplement ပေးမယ်အထူးသဖြင့်တက်တက်လော့စားတဲ့သူတွေအဲ့လိုလူမျိုးတွေက B12 deficiency ဖြစ်တယ် B12 ဆိုတာမျိုးအစာတောက်ထဲမှာမပါဘူးအဲ့ကြောင့်အမျိုးတောက်ဆေးပေးရတယ်တ
တချို့တလေကြတော့လေအစာတောက်ကမကောင်းအများတော့ဝင်လျှော့နေတဲ့သူတွေရှိတယ်အစာအိမ်ဦးလာကြောင်းပဲရောဂါလက္ခဏာတွေရှိတယ်အဲ့လိုမျိုးကြောင့်တောက်ဆင်းနဲ့ရချင်မလဲရမယ်ကျွန်တော်တို့ထိုးစေးပေးမယ်အဲ့ဒီနေရာဖြင့်ကျွန်တော်တို့တတ်တာအောင်လုပ်ပြီးလို့ရပါတယ်ဒီအာယုံကျော်ထိကိုက်အားနေတာမျိုးမဖြစ်အောင်ဆိုရင်ရောဟိုကြိုတင်ကာကွယ်လို့ရပါလားရပါတယ်ခုနကျွန်တော်ပြောတဲ့အားလုံးပဲပြောရမှာပဲ healthy lifestyle เนาะအစာအသောက်မှန်မှန်စားမယ်အရက်အလွန်ကြုံမတောက်ဘူးစီယူရောဟာရှိသလားဆိုတာမျိုးကိုကိုကိုရှိလို့ရှိတယ်ထိမ့်မယ်နောက်တစ်ခုကကျတော့ exercise လုပ်မယ် exercise ကလည်းကြွက်သားတွေတတ်မှာသေးပါတယ်ဒါတွေအားလုံးလုပ်လို့ရပါတယ်နောက်အစာအသောက်ဆိုရင်လည်းမြတ်မြတ်တာတာစားမယ်မြတ်မြတ်တာတာတဲ့စားလို့မလုံလောက်တဲ့ဆိုလို့ရှိရင်လည်းအားသေးတောက်မယ်ဒါပေမဲ့အားသေးတောက်တဲ့နေရာမှာအလိုချုံတောက်လို့တော့မဖြစ်ဘူးအထူးသဖြင့်ဗီတာမင် B6 အဲအထူးသဖြင့်ကိုယ်ဝန်ဆောင်ယောဂါတွေကိုယ်ဝန်ရှိလို့ရှိရင်အန်တတ်တယ်အန်လို့ရှိရင်ပမာပြရပါပေးတာလဲဆိုတော့ B6 ပေးကြတယ် B6 ကအတောက်များလို့ရှိရင် B6 ကိုယ်တိုင်းကအာယုရောကိုထိခိုက်စေပါတယ်အဲကြတော့ဘာပဲပြောပြောတန်ဆေးလုံးပဲတချို့တလေချလို့ရှိရင်လည်းအဟာရနဲ့လုံလောက်ချင်မှလုံလောက်မယ်ဥပမာဖြင့်အသက်ကြီးတဲ့လူတွေကောင်းကောင်းမစားနိုင်ဘူးအစာမျိုးတာခက်တဲ့သူတွေရှိတယ်အဲ့လိုမျိုးကြလို့ရှိရင်လည်းထိုးစေးပေးလို့ရှင်ပေးရမှာမယ်။နောက်သူတပြည့်အရက်ကြောင့်လို့အာရုံရောပြတ်သွားတဲ့လူတွေရှိတယ်။အဲ့လိုလူတွေကြလို့ရှင်စဆာခြင်းတို့ဟာမျိုးဆိုလို့ရှင်ကျွန်တော်တို့ကထိုးစေးပေးကောင်းပေးရမှာမယ်။နောက်ပိုင်းဆိုရင်ကတော့တောက်ဆင်းနဲ့ရမှာပေါ့။အဲ့ဒီကျတော့ယောဂအခြေအနေပေါ်မှာမူတည်ပါလေ။နောက်ဒါတွေမကဘူးကျွန်တော်ကပညာပေးပါတယ်လူနာကိုပညာပေးဖို့ရာအင်တန်အရေးကြီးပါတယ်အဲ့ကြတော့လူနာကိုထုံနာကျင်နာဖြစ်ပြီးသွားတဲ့သူတွေဆိုလို့ရှိရင်ခုနကမေးထားတဲ့အတိုင်းပဲယောဂရဲ့ဆိုးရိုးတွေကိုဘယ်လိုကာကွယ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကပြောတယ်ဖဏစည်းပါဖဏစည်းပါနော်ကိုယ်ခြေောက်ကိုဂယုဆိုင်ပါအထူးသဖြင့်အသက်ကြီးတဲ့သူတွေရှိလို့ရှိရင်ကျွန်တော်တို့ကပြုစုတဲ့သူတွေကိုမှားပါတယ်အသက်ကြီးလာတော့ကျတော့ခြေသေးလက်သေးကြိုက်တာအစားလက်တုံခြေလုံးနဲ့ကြိုက်တော့သူတို့ခြေမလေးဘာလေးထိကတ်တယ်။နောက်သူတို့ကမျက်စိရလည်းကောင်းကောင်းမြင်ချင်မှမြင်ရမယ်။နောက်ထုံးနေတော့ကိုယ့်ခြေမခြေသေးတွေမကောင်းအသားထိပ်လေးကိုကြိုက်လိုက်လို့ကြိုက်လိုက်မှလည်းမသိဘူး။အဲ့လိုမျိုးဆိုရှင်ဓာမျိုးတွေကကြည့်ရလို့ရှင်တော့အသေးဖွဲပဲဒါပေမဲ့အသေးဖွဲဝင်မဲ့အဲ့ဒါတွေကအကြီးမှမထိကတ်အောင်ကြိုတင်ပြီးကာဝယ်လို့ရပါတယ်။နောက်တစ်ခုဆယ်ကျော်သက်တုန်းကကိုယ့်မျက်နှာကိုယူဆိုင်တယ်လို့ကိုယ့်ခြေထောက်လေးကိုကိုယ်ယူဆိုင်ပါ။နောက်ဖဏတ်ဆိုရင်လည်းရှူးဖဏတ်စီးတဲ့သူစီယိုသမားဆိုလို့ရှင်လည်းဖဏတ်ကိုကြဲကြဲဝဲဝဲနဲ့တိတ်တိတ်ချာချာဖဏတ်လိုဟာမျိုးကိုစီးပါ။အဲ့ဒါမျိုးကျွန်တော်တို့မှားပါလေ။နောက်တစ်ခုကသူတို့ကခုနဟန်ချက်ပြတ်တာပေါ့။ဟန်ချက်ပြတ်တော့ကျွန်တော်ချီလမ်းသွားလို့ရှင်ယူဆိုင်ပါ။ကိုယ်သွားတဲ့လမ်းကိုကိုယ်သိပါစေ။နောက်တစ်ခုကကြတော့ကိုယ့်အခန်းကိုရှုပ်ပေးနေအောင်မထားပါနဲ့ခလုတ်တိုက်လိုက်မယ်။အဲဒီတော့တတ်နိုင်တဲ့မြတ်ရှင်းရှင်းလင်းလင်းထားပါ။နောက်ညခါမျိုးဟိုအပေါအပားသွားရလို့ရှိရင်မှောင်လဲမှောင်လဲနောက်ခြေထောက်ကလည်းထုံးနေတယ်။ခါလိုက်ဆိုရင်ဟိုခြေထောက်ကောင်းတဲ့သူဆိုရင်ကတော့စမ်းပြီးစီးလို့ရတယ်။ခြေထောက်ကထုံးနေလို့ခြေထောက်ကလည်းဖက်တက်ကမြင်မှမမြင်မှလည်းမသိဘူးဆိုရင်အဲဓာမီးပဲဖြစ်ဖြစ်သုံးပါမီးအမြဲတမ်းလာတဲ့ဒေတာဆိုလို့ရှိရင် 0 watt လို့ခေါ်မျိုးလေးထုံးပေးပါကျွန်တော်တို့မှားပါလေနောက်တစ်ခုကကျွန်တော်ရေချိုးရေချိုးတဲ့အခါမှာဟိုဗမာပြည်ကတော့ bath မသုံးပါဘူးရှာဝါပဲသုံးတာပဲဖြစ်ဖြစ်ခွက်နဲ့လောင်းချိုးတာပဲဖြစ်ဖြစ်ချိုးတာပေါ့အဲ့ဒီခါမှာရေချိုးတာတဲ့တိုင်နဲ့ကျွန်တော်တို့ကမျက်စိမှိတ်ပါတယ်ဘယ်သူမှဆိုနောက်ပြီးကျတော့ basin နဲ့မျက်နှာသွားတက်တယ်မျက်စိမှိတ်တယ်မျက်စိမှိတ်တာနဲ့လည်းများရင်လည်းဟန်ချက်ကပြတ်သွားတယ်ဘာဖြစ်လို့ဆိုဟန်ချက်ကိုထိန်းတာကခုနအာယုံရောရဲ့အမြင်ရဲ့နားမဲ့အုံနောက်ရဲ့အနောက်ဖက်မဲ့ရှိတဲ့ဟို organ လေးတွေကထိန်းတာပါအဲ့ကျမျက်စိပိတ်လိုက်တာနဲ့တကယ်နဲ့တချို့တွေဆိုရင်ပေါက်ရဲ့လဲကြတယ်အဲ့ကျကျွန်တော်ကဒါမှလဲဆိုထိုင်ရဲ့ရေချိုးပါထိုင်ရဲ့ခေါင်းကိုလောင်းပါတည်တည်ချာချာထိုင်ပါနောက်ပြီးကျတော့ basin ကိုသွားမယ်ဆိုလို့ရှင်လဲထိုင်ရဲ့မျက်နှာကိုတက်ပါစတဲ့အဖြစ်အဲ့လိုမျိုးအသေးစိတ်လေးတွေကိုကျွန်တော်မှားလေးရှိပါတယ်အစားအသောက်ကတော့ balance diet ပေါ့အစားအစုံစားရပါမယ်အသားငါအသီးရွက်အဲ့ဒါတွေအလုံးစားရပါမယ်နောက်ပြီးကျတော့ no ကြက်ဥပဲအမျိုးမျိုးပဲအမျိုးမျိုးဆိုတဲ့ခါမှာဇော်ဘဲလို့ဟာမျိုးက divine peace လို့ခေါ်မယ်နောက်တစ်ခုကျ nut မြေပဲဆန်လို့ဟာမျိုးဒီဟာလေးအလုံးကအုံနောက်နဲ့အာယုံကျော်ဖွံ့ဖြိုးရေးအတွက်အရေးကြီးပါတယ်။နောက်ဖောက်ပတ်သေး
ဒါမျိုးတွေကလည်းအုံနောက်နဲ့အာရုံရောအတွက်ကောင်းစေပါလေဒါအဲ့လိုမျိုးအစားအသောက်တွေပုံမှန်နေတော့ဒီ B12 ဆိုတော့အမဲသားလိုစိတ်သားလိုမျိုးတွေမှာပါပါတယ်အဲ့လိုမျိုးတွေစားပေးဖို့ရလိုပါတယ် UAE နိုင်ငံကအုံနောက်နဲ့အာယုံကျော်အထုခုဆရာဝန်ကြီးဒေါက်တာမင်းထွတ်ရှင်းပြခဲ့တာပါ BBC ပရိသတ်တွေလည်းကျမရေးချောင်းသိလိုတာတွေရှိရင် comment အောင်မှာမေးနိုင်ကြပါတယ်သက်ဆိုင်ရာကျွမ်းကျင်သူဆရာဝန်ကြီးတွေနဲ့မေးမြန်းပြီးပြန်လည်ဖြေကြားပေးပါမယ်ထုတ်လွှင့်ခဲ့ပြီးတဲ့ကျမရေးရာ Health Matters အစီအစဉ်တွေကိုလည်း Facebook နဲ့ YouTube တို့မှာ BBC Burmese Health Matters လို့ရိုက်ထည့်ပြီးရှာကြည့်နိုင်ကြပါရှင်